robots တွေကိုမြန်မာနိုင်ငံမှာဘယ်လိုဝယ်ယူရမလဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ MVS Robot Shop ရဲ့ပိုင်ရှင် MVS ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့မှာတော့ robots မဝယ်တတ်တဲ့သူတွေအတွက်အခုဗီဒီယိုလေးကိုလုပ်ပေးလိုက်ပဲဖြစ်ပါတယ်ကဲဟုတ်ပြီဆိုတော့ဗျာကျွန်တော်တွေအချိန်မစွဲဘဲနဲ့ဗီဒီယိုထည့်အောင်မြန်သွားလိုက်ရအောင်ပထမဆုံးမှာတော့ Facebook ထည့်ဝင်လိုက်ပါ Facebook ထဲမှာ search button ကိုနှိပ်ပြီးတော့ search ဆိုတဲ့နေရာမှာ MVS ဆိုရေးပေးပါ MVL apostrophe s ပေါ့နော် MVS ဆိုရှာလိုက်တဲ့အခါမှာတော့အပေါ်ဆုံးမှာMVS ရဲ့ Facebook page ကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီ page share ကိုနှိပ်ပြီးတော့ဝင်လိုက်ပါခင်ဗျာ Okay ဒီ page share ရောက်ပြီဆိုရင်တော့ message ဆိုတာလေးကိုနှိပ်ပြီးပါဒါဆိုရင်တင်းက messenger ထည့်ရောက်သွားပါလိမ့်မယ်အဲ့ဒီမှာတော့ hi လို့တစ်ချက်ရေးပေးပါဗျာ hi လို့ရေးပြီးဆိုရင်တော့ chatbot တစ်ခုစပါလိမ့်မယ်အဲ့ဒီ bot ထဲမှာဆိုရင်လည်းမင်္ဂလာပါ MVS နဲ့ကြိုဆိုပါတယ်အဲ့ဒါကြီးစသဖြင့်ရေးပြီးပါပေါ့နော်ဒါကတော့ bot နဲ့ auto reply ပြန်လာဖြစ်ပါတယ်ခင်ဗျာဟုတ်ပြီဆိုတော့ကျွန်တော်တွေ robots ဝယ်ပြီဆိုတဲ့ခလုတ်ကိုနှိပ်လိုက်မယ် robots ဝယ်ပြီဆိုတဲ့ခလုတ်ကိုနှိပ်ပြီးရင်တော့ဒီမှာအရေးကြီး info တွေပို့ပေးပါရနော်အခုကဆိုရင်ကျွန်တော် group ပေးရောင်းတဲ့ robots တွေကိုပို့ပေးရဖြစ်တဲ့အတွက်အခု link ပို့ထားတဲ့ group တစ်ခုထဲကို join ရမှာဖြစ်ပါတယ်ခင်ဗျာဒီ group တွေထဲ join ပြီး15ရက်ပြည့်မှာပဲတင်းရဲ့ roblox account ထဲကို robots တွေဖြည့်ပေးလို့ရမှာဖြစ်ပါတယ်ခင်ဗျာကဲဟုတ်ပြီဆိုတော့ဒီဟာကိုဘယ်လို join ရလဲကျွန်တော်တစ်ချက်ပြမယ်ဗျာဆိုတော့ပေါ့နော်ကျွန်တော်တွေအခုကတော့ပထမဆုံး link ကိုနှိပ်လိုက်မယ်ဗျာအဲ့ဒါဆိုရင်တော့ MVS Roblox မြန်မာဆိုတဲ့ roblox group ထဲကိုရောက်သွားမယ်ဗျအဲ့ဒီမှာတော့တင်ကဘာလို့ရမလဲဆိုတော့အပေါ်က login ဆိုတဲ့ခလုတ်ကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီထဲမှာတင်ရဲ့ username ရဲ့ password ရဲ့ကိုထည့်ရမှာဖြစ်ပါတယ်တင်ရဲ့ roblox account ရဲ့ username password အမှန်ကိုထည့်ပြပါဗျအဲ့ဒါဆိုရင်တော့ login ဝင်လို့ပြီးရပြီ login ဝင်လို့ပြီးရင်တော့ join group ဆိုတဲ့ခလုတ်လေးပေါ်လိမ့်မယ်ဗျကျွန်တော်ကတော့ join ပြီးသားဖြစ်နေတော့မပေါ်ပေါ်တော့ဆိုတော့ဒီမှာတခြား group တစ်ခုနဲ့ပြမယ်ဒီမှာဆိုရင်လည်း join group ဆိုတဲ့ခလုတ်တစ်ခုပေါ်ရပေါ်တော့အဲ့လိုမျိုးခလုတ်လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ခင်ဗျโอเคအဲ့ဒီတခုဝယ်လို့ပြီဆိုရင် Messenger ထိပ်ပြန်သွားလိုက်ပါအခုကတော့ဒုတိယ group နဲ့တတိယ group ကိုဝင်ရမှာဖြစ်ပါတယ်ကြဟုတ်ပြီဒုတိယ group ထဲကိုဝင်လိုက်ရင်တော့ MVL မြန်မာကိုတွေ့ရလိမ့်မယ်ဒီမှာလည်း join group ဆိုတာလေးကိုနှိပ်ပြီးပါ login မလုပ်ရသေးရင် login လုပ်လိုက်ပါဟုတ်ပြီဆိုတော့တတိယ link ကိုသွားမယ်တတိယ link ကိုသွားရင်လည်း MVL store ဆိုတာတွေ့ရလိမ့်မယ်ဒါကိုလည်း join group နှိပ်ပြရကြโอเคအဲ့ဒါတွေအားလုံးပြီဆိုရင်တော့ Messenger ကိုနောက်တစ်ခါပြန်သွားလို့ရပါပြီအခုอ่ะဆိုရင်တော့အောက်မှာရှိရဲ့ group 3ခုလုံးကို join ပြီဆိုရင်ခလုတ်လေးကိုနှိပ်ပေးပါဆိုတဲ့ဟာကိုတွေ့ရလိမ့်မယ်ဆိုတော့ကျွန်တော်တွေ join ပြီးပါပြီဆိုတဲ့ခလုတ်ကိုနှိပ်ပေးပါခင်ဗျနှိပ်ပြီးတော့ဆိုရင်တော့ robots ဈေးနှုန်းကိုပို့ပေးပါဖြစ်ပါတယ်ခင်ဗျအခုလောလောဆယ် robots ပေါက်ဈေးကတော့1 robots ကို30ကျပ်ဖြစ်ပါတယ်ခင်ဗျကဲဆိုတော့ကိုဝယ်ရှင်တဲ့ robots ပမာဏကိုမြန်မာဝင်နဲ့ဘယ်လိုတွေ့ရမလဲ okay အဲ့ဒါတော့ရွေးရှင်းပါတယ်ဗျကျွန်တော်တွေ calculator ထဲဝင်လိုက်ပါကျွန်တော်အခုလောလောဆယ်ကတော့ robots 1000ဝယ်ရှင်တယ်ဗျဆိုတော့ကျွန်တော်ရပြီးတော့1000အမြောက်30ဆိုပြီးတော့ရေးလိုက်ပါမယ်။ဒါဆိုရင်တော့3000ကျပ်ကျတဲ့မှာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျ။ကဲဟုတ်ပြီ။ကျွန်တော် Messenger ထဲပြန်ဝင်မယ်ဗျ။ဒီထဲမှာတော့1000 robot ဆိုတဲ့ခလုတ်လေးမရှိဘူးပေါ့နော်။အဲ့ဒါကြောင့်မို့လို့ကျွန်တော်နေပြီးတော့1000နဲ့အနီးဆက်ဆုံးဖြစ်တဲ့800 robot ကိုတစ်ချက်နှိပ်လိုက်မယ်ခင်ဗျ။အဲ့ဒါပြီးရင်တော့ကျွန်တော်တို့ Wemi ဆိုတဲ့ခလုတ်ကိုနှိပ်ပါမယ်။ပြီးတော့ကျွန်တော်အခုကြိုပြောချင်တာကတော့ robot တွေကဈေးနှုန်းအပြောင်းအလဲတွေအများနဲ့ရှိတတ်တာကြောင့်မို့လို့ပို့ပြီးတော့တေချအောင်လို့ page admin တွေကိုမေးပြီးပါပေါ့နော်။โอเคဟုတ်ပြီအခုอ่ะဆိုရင်ငွေရှည်ရမယ့်အချိန်ရောက်လာပါပြီ Wemi ဆိုတဲ့ခလုတ်နှိပ်ပြီးတဲ့ခါမှာလဲ Wi-Fi number KP number Wi-Fi QR KP QR တို့ကိုရရှိမှာဖြစ်ပါတယ်ဆိုတော့ဟုတ်ပြီကျွန်တော်ကတော့အခုက KP နဲ့ငွေချေရှင်နေပြအဲ့ဒါကြောင့်မလို့ကျွန်တော်အခု KP ကိုတွားလိုက်မယ် KP ထဲကိုရောက်ပြီဆိုရင်ငွေလွှဲကိုနှိပ်လိုက်ပါမယ်ခင်ဗျအဲ့ဒီမှာတော့ဒီထဲမှာဖုန်းနံပါတ်ထည့်ပါမယ် 3996860960 ပေါ်တော့ဟုတ်ပါတယ်ကျွန်တော်ရဲ့အကောင့်ဖြစ်ပါတယ်ခင်ဗျရေးပြီးရောဆက်သွားပြီးနှိပ်လိုက်မယ်ဆိုရင်တော့တွေ့ပါလိမ့်မယ် Nicholas Van Lien ပြီးရော0960နဲ့ဆုံးနေတဲ့ဘက်ပေါ့နော်ဟုတ်ပါတယ်ဒါကျွန်တော်ရဲ့နာမည်ရင်းမှာကျွန်တော်ရဲ့ sign ဖြစ်ပါတယ်ပေါ့နော်ကဲဟုတ်ပြီဆိုတော့ကျွန်တော်အခုကတော့3000လွှဲရမှာဖြစ်တဲ့အတွက်ကျွန်တော်3000လို့ရေးလိုက်မယ်ရေးပြီးဆိုရင်တော့ငွေလွှဲမီကိုနှိပ်ပြီးရော password ရိုက်ထည့်လိုက်ပါခင်ဗျအဲ့ဒါပြီးရင်တော့ KP နဲ့ပြီးရောသူ့လိုလို receive လေးကို save ပြီးတော့ဖြစ်ပါတယ်တကယ်လို့ receive လေးကို save လို့မရခဲ့ဘူးဆိုရင်အောက်ကပြေစာသိမ်းပြီဆိုတဲ့ဟာကိုနှိပ်ပြီးပါခင်ဗျokay အဲ့ဒါတော့နှိပ်လို့မရအောင်ဆိုရင်တော့ KP ထဲကနေထွက်ပြီးတော့ပြန်ဝင်ပေးလိုက်ပါအဲ့ဒါပြရတယ်တော့မှတ်တမ်းဆွဲနေအောင်တွားလိုက်ပါဗျအဲ့ဆိုရင်တော့ကျွန်တော်တို့ခုနနောက်ဆုံးဆွဲလိုက်တဲ့မှတ်တမ်းထည့်ကိုတွားလိုက်ပါဆိုတော့ဒီဟာလေးကို screen shot လေးနှိပ်ပေးပါခင်ဗျဆိုတော့ MVS ကို3000ဆွဲလိုက်တဲ့ receive လေးကိုကျွန်တော် screen shot ရိုက်လိုက်ပါမယ်အဲ့ဒါပြီးရင်တော့ messenger ထဲကိုပြန်ဝင်လိုက်ပါပုံလေးထည့်သွားပြီးတော့ခုနငွေလွှဲလိုက်တဲ့ receive လေးကိုပို့ပေးပါခင်ဗျငွေလေးလွှဲပြီး receive လေးပို့ပြီးဆိုရင်ဘာလို့ရမလဲဆိုတော့ကိုယ့်ရဲ့ Roblox username ကိုဝယ်ချင်တဲ့ Robux ပမာဏရဲ့
Roblox group တွေကိုဘယ်နေ့တုန်းက join ထားလဲဆိုတာကိုရေးပြပါခင်ဗျာကျွန်တော်ကတော့ကျွန်တော်ရဲ့ user name ရေးလိုက်တယ် version နဲ့ပမာဏကလည်း 1000 ဖြစ်တဲ့အတွက် 1000 ရေးလိုက်တယ် group ကိုဒီနေ့က join လာဖြစ်တဲ့အတွက် group join today လို့ရေးလိုက်ပါခင်ဗျာโอเคဟုတ်ပြီအဲ့ဆိုရင်တော့ admin team ကနေပြီးတော့ reply ပြန်ပေးပါလိမ့်မယ်ဟုတ်ပါဆိုရင်လည်းဝယ်ယူမှုအောင်မြင်ပြီဖြစ်ကြောင်းနဲ့ group join ပြီး15ရက်ပြည့်ရင်ထည့်ပေးလိုက်မယ့်အကြောင်းကိုကျွန်တော်စီပို့လိုက်ပါခင်ဗျာโอเคဟုတ်ပြီဗျာဒီနေ့လနဲ့ဆိုရင်တော့တင်က group ပေးရောင်းနဲ့ robots ကိုဝယ်လို့ရပါပြီဒါမဲ့တင်းရတကယ်လို့15ရက်မဆောက်ရှင်ဘူးဆိုရင်နောက်ထပ်နီးလန်းတစ်ခုရှိသေးရဲ့ဗျအဲ့ဒီနီးလန်းကတော့ Game Pass Method လို့ခေါ်ပါတယ် Game Pass နီးလန်းနဲ့ဆိုရင်တော့5ရက်အတွင်း Robux ကိုရရှိမှာဖြစ်ပါတယ်ခင်ဗျာကဲဟုတ်ပြီဆိုတော့လေအဲ့ဆိုရင် Game Pass နီးလန်းနဲ့ဘယ်လိုဝယ်ရလဲကျွန်တော်လည်းတူတူလိုက်ကြည့်လိုက်ရအောင်โอเคကျွန်တော်လောက်ရမှာကတော့ Google Chrome ထဲဝင်ရမှာဖြစ်ပါတယ်တကယ်လို့တင်းမှာ Google Chrome ထဲမရှိဘူးဆိုရင်တော့ Play Store ကိုတစ်ချက်ဝင်လိုက်ပါ Play Store ထဲဝင်ပြီးတော့ Google Chrome လို့ရှာလိုက်ပါဗျအဲ့ဆိုရင်တော့ Google Chrome ကိုတွေ့ရလိမ့်မယ်အဲ့ဒါလေးကို download and install လေးလုပ်ပေးပါခင်ဗျအဲ့ဒါလေးအားလုံးပြီဆိုရင်တော့ Google Chrome ထဲဝင်လိုက်ပါ Google Chrome ထဲရောက်ပြီဆိုရင်တော့အပေါ်က link ရိုက်တဲ့နေရာကိုနှိပ်လိုက်ပါအဲ့ဒီထဲမှာ roblox.com လို့ရေးပေးပါခင်ဗျ roblox.com ထဲဝင်ပြီဆိုရင်တော့ဒီလိုမျိုးလေးပေါ်လာပါလိမ့်မယ်ဒီလိုမျိုးမပေါ်ဆိုရင်ဘာလုပ်ရမလဲဆိုတော့အပေါ်ထိပ်ညာဘက်တောင်မှာရှိတဲ့အပြောက်သုံးပြောက်လေးကိုနှိပ်ပေးပါအဲ့ဒီမှာပေါ်တော့ desktop site ဆိုတာလေးရှိပါလိမ့်မယ်အဲ့ဒါကိုအမှန်ချစ်ချစ်ပေးပါအဲ့ဆိုရင်တော့အခုလို့ပေါ်လာလိမ့်မယ် okay အဲ့ဒါဆိုရင်တော့အပေါ်ညာဘက်တောင်မှာရှိတဲ့ login ဆိုတာလေးကိုနှိပ်ပေးပါခင်ဗျ login ဆိုတာနှိပ်ပြီးရင်တော့ဒီနေရာမှာလေးနောက်ထပ်ပဲကိုယ့်ရဲ့ user name password ကိုထည့်ပြီးတော့ login ဝင်ပေးပါ login ဝင်ပြီဆိုရင်တော့ဒီလိုမျိုးလေးပေါ်လာပါလိမ့်မယ် okay login ဝင်လို့အောင်မြင်သွားပြီဆိုရင် link ထည့်ရတဲ့နေရာကိုနောက်ထပ်တစ်ခါနှိပ်ပေးပါအဲ့ဒီမှာအခုကတော့ create.roblox.com လို့ရိုက်ထည့်ပေးပါ create.roblox.com ထည့်ရောက်သွားဆိုရင်တော့ဒီလိုမျိုးပေါ်တင်ပါတယ်ဒီလိုမျိုးမပေါ်ရင်လည်းနောက်ထပ်တစ်ခါပဲပေါ်ထည့်ညာဘက်တောင်ကရှိတဲ့အပြောက်သုံးပြောက်ကိုနှိပ်ပြီးတော့ desktop site ဆိုတာလေးကိုအဆန်ရှင်းရှင်းလိုက်ပါ okay ဒီလိုမျိုးပေါ်လာဆိုရင်ဘာလုပ်ရမလဲဆိုတော့ experiences မှာရှိတဲ့ကိုယ့်ရဲ့ place ပေါ်တော့ဥပမာကျွန်တော်ဟာဆိုရင်လည်း MVL is best once place လို့ရေးထားပါတယ်တင်းရဲ့ user name apostrophe place လို့ပေါ်လာလိမ့်မယ်ပေါ်တော့ဆိုတော့ဟုတ်ပြီအဲ့ဒီဟာလေးကိုကျွန်တော်နှိပ်ပေးပါခင်ဗျာဟုတ်ပြီဗျာဒီ place ကိုကျွန်တော်ရောက်သွားပြီဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဘာဆက်လုပ်ရမလဲဆိုတော့အပေါ်ဘယ်ဘက်တောင်မှာရှိတဲ့ line 3ချောင်းလေးကိုနှိပ်ပေးပါခင်ဗျာ line 3ချောင်းနှိပ်ပြီဆိုရင်တော့ဒီလိုမျိုးလေး menu တွေပေါ်လာပါလိမ့်မယ်ပေါ့နော်ဟုတ်ပြီဆိုတော့ဒီထက်မှာ color တွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါတွေအလုံးကြည့်စရာမလိုပါဘူးကျွန်တော်ကြည့်ရမှာပါလိမ့်ဆိုတော့အလယ်နားလောက်မှာရှိတဲ့ passes ဆိုတာလေးပဲဖြစ်ပါတယ်ဗျာအဲ့ဒီ passes လေးကိုနှိပ်ပေးပါခင်ဗျာအဲ့ဒါပြီးရင်တော့ဒီလိုမျိုးလေးပေါ်လာလိမ့်မယ်အခုကဆိုရင်ကျွန်တော်စီမှာ pass တွေတခုမှမရှိသေးဘူးပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တွေ create the pass ဆိုတာလေးကိုနှိပ်ပြီးတော့ pass တစ်ခုလောက်ရပါမယ် create the pass နှိပ်ပြီးရင်တော့ဒီလိုမျိုးလေးပေါ်လာလိမ့်မယ်ဗျအဲ့ဒီမှာတော့ကျွန်တော်တွေနာမည်ရိုက်ထည့်ရမှာဖြစ်ပါတယ်နာမည်ကိုတော့ donate လို့ရေးပေးပါခင်ဗျ okay နာမည်ရေးပြီးတော့ဆိုရင်တော့ create pass ကိုနှိပ်လိုက်ပါဟုတ်ပြီဒီလိုမျိုးလေးပေါ်လာလိမ့်မယ်အဲ့ဆိုရင်တော့ကိုယ့်ရဲ့ pass ကိုတစ်ချက်နှိပ်ပေးပါ pass ဝင်သွားပြီဆိုရင်ဒီလိုမျိုးပေါ်လိမ့်မယ်ပေါ့နော်အဲ့ဒီခါမှာနောက်တစ်ခါပဲအပေါ်ဘယ်ဘက်တောင်မှာရှိတဲ့line 3ချောင်းလေးကိုနှိပ်ပေးပါ။ဟုတ်ပြီအဲ့ဒီမှာဆိုရင်တော့ဒုတိယခလုတ်ဖြစ်တဲ့ sales ဆိုတဲ့ဟာလေးကိုနှိပ်ပေးပါ။ဒါဆိုရင်တော့ဒီလိုနေရာလေးကိုရောက်ပါလိမ့်မယ်။အဲ့ဒီမှာ item for sale ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်ပေးပါ။ဟုတ်ပြီဒီလိုမျိုးအပြာရောင်လေးနဲ့ဖွင့်သွားပြီဆိုရင် price in robux နေရာမှာကျွန်တော်တို့စာရိတ်ထည့်ရမှာဖြစ်ပါတယ်။ကျွန်တော်အခုကတော့ 1000 robux လို့ရှင်းတာပေါ့နော်။အဲ့တော့ကျွန်တော်ကဘာထည့်ရမလဲဆိုတော့ 1000 မထည့်ရပါဘူး။1429လို့ထည့်ရပါမယ်။ဘာလို့လဲဆိုတော့ Roblox ဘက်ကနေ 30% အခွန်ဖြတ်စားလို့ပါ။ဒါပေမဲ့စိတ်မပူပါနဲ့ဘာလို့လဲဆိုတော့အဲ့ဒီအခွန်ကို MVL ဘက်ကဆောင်ပေးမှာဖြစ်ပါတယ်ခင်ဗျ။ Customer တွေဘက်ကနေအခွန်ဆောင်စရာလုံးဝမလိုပါဘူး။ဒီအောက်မှာလည်းရေးထားပါပြ။ Creator Earning 70% ဆိုပြီးတော့ 1000 Robux ပြ။ဆိုတော့ဘောတော့အဲ့ဒီ Creator Earning 70% နေရာမှာကိုလိုချင်တဲ့ Robux ပမာဏကအဲ့ဒီမှာရေးနေရမှာဖြစ်ပါတယ်ခင်ဗျ။ဥပမာပြကျွန်တော်အခု 2000 Robux လိုချင်တယ်ဆိုပါစို့။ဒါဆိုရင်ကျွန်တော်တို့ဒီမှာ 2858 robux ကိုထည့်လိုက်ရဲပေါ့နော်။ဟုတ်ပြီဒီမှာဆိုရင်လည်း creator earning 70% မှာ 2000 robux ကိုရေးထားပါတယ်။အဲ့ဒီ 2000 robux ဆိုတဲ့ပမာဏဟာကိုယ့်ရဲ့ account ထဲကိုဝင်သွားမဲ့ပမာဏဖြစ်ပါတယ်ခင်ဗျ။အဲ့ဒါကြောင့်မလို့အဲ့ဒါလေးကအရေးကြီးပါတယ်။ကဲဟုတ်ပြီကျွန်တော်ခုကတော့ 1000 ပဲဝင်မှာဖြစ်တဲ့အတွက် 1429 ပြန်ထည့်လိုက်ပါမယ်။ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်တို့ save changes ဆိုတာကိုနှိပ်လိုက်ပါမယ်။အဲ့ဒါပြီးဆိုရင်တော့ passes ထည့်အောင်ဝင်လိုက်ပါ။ passes ထည့်ဝင်ပြီဆိုရင်donate ဆိုတဲ့ဟာလေးကိုတွေ့ရလိမ့်မယ်ကြ။ donate ဆိုတဲ့ပုံရဲ့ပုံညာဘက်တောင်မှလည်းအပြောက်သုံးပြောက်ရှိရလိမ့်မယ်။အဲ့ဒီအပြောက်သုံးပြောက်လေးကိုနှိပ်ပေးပါ။အဲ့ဒါဆိုရင်တော့ open in new tab ဆိုတာကိုတွေ့ပါလိမ့်မယ်။အပြောက်သုံးပြောက်ကိုမတွေ့ရခဲ့ဘူးဆိုရင်တော့အဲ့ဒီ donate ဆိုတဲ့ပုံလေးကိုတစ်ချက်ခဏဖိလိုက်ပါပေါ့နော်။အပြောက်သုံးပြောက်ပေါ်ပါလိမ့်မယ်။ဟုတ်ပြီဆိုတော့ open in new tab ကျွန်တော်နှိပ်လိုက်ပါပြီ။ဒါဆိုရင်တော့ roblox.com ထဲကိုသူကပြန်ဝင်ပြီးတော့ကျွန်တော် game pass ကိုပြပါလိမ့်မယ်။
အဲ့ဒီနေရာမှာဘာလုပ်မယ်ဆိုတော့ link ထည့်တဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါပြီးရင်တော့အခုရောက်ရှိနေတဲ့ link ကို copy လိုက်ပါခင်ဗျဘယ်လို copy ရမလဲဆိုတော့ link ဘေးနားမှာရှိတဲ့ဒီခလုတ်လေးကိုနှိပ်ပြီးတော့ copy ယူလိုက်လို့ရပါတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ link ကို copy ပြီးပြီဆိုတော့ဘာဆက်လုပ်မလဲဆိုတော့ messenger ထည့်ကိုပြန်သွားလိုက်ပါMessenger ထည့်ပြန်ရောက်ပြီဆိုရင်တော့ကျွန်တော်တို့ခုနကရက်လာတဲ့ link လေးကို copy and paste လုပ်ပေးပါအဲ့ဒါပြီးရင် game pass နဲ့ဝယ်ချင်ပါတယ်လို့လည်းရေးပေးပါခင်ဗျာ Okay ဒါဆိုရင်တော့ admin team ကနေလည်းစာပြန်ပေးပါလိမ့်မယ် game pass နဲ့ raw passport ဝေးမယ်ဆိုရင် account ထည့်ကိုရက်လာဖို့က9ရက်ဆောင်ပေးရပါတယ်ခင်ဗျာဟုတ်ပြီဆိုတော့ MVS back ကနေပြီးတော့ game pass ကိုဝယ်လိုက်ဖို့စောင့်ပါမယ် Okay ကြည့်ရတာတော့ MVS back ကနေပြီးတော့ကျွန်တော်ရဲ့ game pass ကိုဝယ်ပြီးပြီဖြစ်တဲ့အကြောင်းကိုကျွန်တော်ပုံပို့ပေးပါပြီသူစားလေးရေးထားရပေါ့နော် game pass ဝယ်လိုက်ပါခင်ဗျာ9ရက်ပြည့်ရောက်ပါလိမ့်မယ်ဟုတ်ပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့ MVSC မှာ robust ဝယ်လို့အောင်မြင်ပါတယ်ဟုတ်ပြီဆိုတော့ကြည့်တဲ့သူအနေနဲ့လည်းဒီဗီဒီယိုကိုကြည့်ရှုပြီးတော့ robust တွေကိုဝယ်တက်သွားမယ်လို့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်ရဲ့ MVS robust shop မှာဆိုရင်လည်း robust တွေကိုဈေးနှုန်းအလွန်တက်တာစွာနဲ့ယုံကြည်စိတ်ချရစွာလာရောက်ဝယ်ယူလို့ရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါတွေမကပါသေးဘူးကျွန်တော်ရဲ့ MVS Facebook page မှာဆိုရင်လည်း giveaway တွေ promotion တွေအများအားလို့ရှိနေတာကြောင့်မလို့ MVS Facebook page တွေကို like and follow နဲ့ share တွေလုပ်ပေးသွားပါခင်ဗျာပြီးတော့တင်းကဒီဗီဒီယိုကိုတခြား platform တွေမှာကြည့်နေဆိုရင်လည်း robust ဝယ်ယူတဲ့အခါမှာအမြန်ဆုံး service တွေကိုရနိုင်ဖို့ဆိုရင် MVS Facebook page ကိုလာခဲ့ပါခင်ဗျာဒီဗီဒီယိုကိုကြည့်ရှုပေးလို့ကျေးဇူးများတင်ပါတယ်ကျွန်တော်တို့ MVS ပါ